အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ခေတ်အဆက်ဆက်အမေရိကန်သမ္မတတွေနေထိုင်ရာအင်ပီရိုရဲ့ထိတ်တန့်လှုပ်ရှားချက်များအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တန်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်တိုင်းကြည့်ရှုနိုင်ဖို့အတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာလွန်ခဲ့တဲ့နှစ်နှစ်အကျော်လောက်ကမိလောက်မှုကြောင့်ပျက်စီးသွားခဲ့တဲ့အမေရိကန်သမ္မတအဆက်ဆက်နေထိုင်ခဲ့တဲ့ဆော့အုံကိုပြင်ဆင်မှုတွေပြုလုပ်ပြီးတစ်ခုအခါလှုပ်ဝှက်ချက်တွေလုံခြုံရေးတွေနဲ့ပြည့်နှက်နေတဲ့အင်ပီရိုဟာပေါ်ပေါက်လာခဲ့တာပါဒါကြောင့်ဒီနေ့မှာတော့ရန်ကုန်တိုင်းပြည်သူများအတွက်အင်ပီရိုတွေကလှုပ်ဝှက်ချက်တချို့ကိုဘူးတတအနေနဲ့ညွှန်ပြလိုက်ပါတယ်နံပါတ်1မြေအောက်လှိုင်ကောင်းများအင်ပီရိုမှာမြေအောက်လှိုင်ကောင်းနှစ်လွှာရှိတယ်လို့ဆိုပါတယ်ထိုလာရီထဲမှာဘိုလင်ကစားရုံတွေပါဝင်ပြီးသွားစီကန်းတစ်ခုလည်းတည်ရှိပါတယ်။ကောလာဟာလာတွေရတော့ထူလိုင်ကောင်းတွေဟာချားလှုပ်ဝက်နေရာတစ်ခုကိုဆက်သွယ်ထားတယ်လို့လည်းပြောကြပါတယ်။နံပါတ်2အချက်ပေးစနစ်တွေ Over Office တွေဟာ American သမ္မတအဆက်ဆက်ရုံးခန်းအဖြစ်နဲ့အသုံးပြုခဲ့တာပါ။ဒီအခန်းရဲ့လုံခြုံရေးကိုအထူးလေ့ကျင့်ထားတဲ့အဆောင်တွေထားရှိရုံသာမကသမ္မတကိုယ်တိုင်အချက်ပေးနိုင်တဲ့စနစ်တွေကိုအဲ့ဒီခန်းထဲကစပွဲတစ်ဝိုက်မှာအများပြားတက်ဆင်ထားပါတယ်။နံပါတ်3လေရည်ရင်းမြစ်အင်ပီရိုရဲ့ရေရင်းမြစ်ဟာအဆင့်ဆင့်သော fitter snip တွေကိုဖြတ်တန်းလာတာကြောင့်စိတ်တော့လုံးဝကင်းစင်နေပါတယ်။သူ့ရဲ့လေထုအနေနဲ့လည်းပြင်ပလေထက်ဖိအားများအောင်ပြုလုပ်ထားပြီးတော့လေထုထဲမှာပါဝင်နေတဲ့ chemical တွေကိုဖယ်ထုတ်ပေးတာပါ။နံပါတ်4အပူလှိုင်းဆိုင်ရာ chat base နဲ့အင်ပီရိုအတွင်းခြံကျော်ဝင်သူတွေကိုတော်တော်များများကြာပူကြမှာပါ။ထို့သူတွေအတွက်လုံခြုံရေးတွေအထူးလေ့ကျင့်ထားတဲ့ခွေးတွေထားရှိတော်လဲလက်ဟမှုမရှိစေရန်အတွက်တကားတွေမှာအပူလှိုင်းဆိုင်ရာချက်ပစ်စနစ်တွေပါဒီနေရာမှာတက်ဆင်ထားပါသေး။နံပါတ်5လှက်ဝက်တကားလှက်ဝက်တကားလို့ဆိုလိုက်တာနဲ့သမရစပွဲအောက်ကအကန့်လေးကိုအလုံးပဲသွားမြင်မိမှာအသေးကြပါပဲ။တကယ်တော့ Over Office တဲမှာအခြားတကားတစ်ခုရှိနေပါသေးတယ်။ဒီကားဟာမြောက်လှိုင်ကောင်းအထိပောက်တယ်လို့လဲဆိုကြပါသေး။နံပါတ်6အင်ပီရိုအမိုးပေါ်ကအဆင့်မြင့်လုံခြုံရေးတွေအင်ပီရိုအမိုးပေါ်မှာတွစ်ကြုံလာနိုင်တဲ့လေကြောင်းရံတွေကိုအသေးချပြင်ဆင်ထားပြီးလေကြောင်းရံကာကွယ်ရေးတွေရေဒါစနစ်တွေအပြည့်ပါရှိပါတယ်။ဒါအပြင်ဒီနေရာကမောင်းသူမဲ့လေယာဉ်မပြန်တမ်းရစုံလဲဖြစ်ပါတယ်။နံပါတ်9ဖိအားချေရခန်းစနစ် Over Office အတွင်းကဖိအားချေရခန်းစနစ်တွေဟာရုံးခန်းအတွင်းလူပဏ္ဏဝူးရှိနေတယ်ဆိုတာကအစချေရခန်းနိုင်အောင်တည်ထွင်ထားပါတယ်။နံပါတ်၈အင်ပီရိုအတွင်းမှရေကူးကန်များ1993ခုနှစ်မှာ Franklin D. Roosevelt ဟာသမ္မတဖြစ်လာခဲ့ပြီးသူဟာတိတ်မတန်ဆတဲ့အတွက်အင်တွင်းရေကူးကန်တည်ဆောက်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ရေကူးတာဟာသူ့ရဲ့ယောဂကုသုံးတစ်ခုဖြစ်တဲ့အတွက်ကြောင့်ပါပဲ။1985ခုနှစ်မှာတော့ Gerald Ford သမ္မတတက်ရောက်လာခဲ့ပြီးဦးဝိုက်တဲ့နေ့တွေမှာရေကူးဖို့အတွက်အင်ပြင်မှာရေကူးကန်ထပ်ပြီးတည်ဆောက်ခဲ့ပါတယ်။နံပါတ်9အင်ပီရိုအတွင်းဆုံးရှုံးခဲ့တဲ့အသက်များလူတော်များဟာလူသေဆမှုဖြစ်ပွားထားတဲ့အိမ်တွေမှာမနေကျင်ကြတာများပါတယ်။သမရလုပ်ဖို့ရွယ်ထားတဲ့သူတွေကတော့ဒါကိုနေသားကြနေမှာပဲရမှာပါ။ဘာဖြစ်လို့လဲဆိုတော့အိမ်ပြီးတော့အတွင်းမှာသေဆုံးခဲ့တဲ့သူအချို့ရှိခဲ့ပူပါတယ်။အဲ့ဒီထဲမှာဝီလျံဟန်နရီဟယ်ရီဆန်အင်ဗရာဟန်လင်ကွန်ရဲ့သားဖြစ်သူသမရဇာခရီထေလာဝီလီလင်ကွန်အမျိုးသမီးအနေနဲ့ပထမအဦးဆုံးလေဒီနဲ့ဝက်ဆန်တို့ပါဝင်ပါတယ်။နံပါတ်10အင်ပြီးတော့ကိုဘသူတွေကစီစဉ်တိစောက်ခဲ့ကြတယ်လဲ။တကယ်တမ်းကအင်ပြီးတော့ကိုတိစောက်ဖို့အကြံပေးခဲ့တာကတော့ရောမနိုင်ငံကအလို့သမားတွေပဲဖြစ်ပါတယ်။ဒါပေမဲ့ကံမကောင်းစားနဲ့အမေရိကန်ပြည်တော်စုအတွင်းကိုလူအများကြီးဝင်ခွင့်မပြုဘဲအဲ့ဒီအစားအာဖရိကန်နဲ့အမေရိကန်နှစ်နိုင်ငံစလုံးကျုံ့ပြုခံရကအင်ပြီးတော့ကိုတိစောက်ခဲ့ပါတယ်။နံပါတ်7လျှက်စင်မီကိုကြောက်ရွံ့မှုဘန်ဂျမင်ဟာရီဆန်ဟာအမေရိကန်ပြည်တော်စုရဲ့23ရောင်မြောက်သမရပဲဖြစ်ပါတယ်။သူ့လက်ထက်မှာအင်ပြီးတော့အတွက်လျှက်စင်မီစတင်တက်ဆင်ခဲ့ပါတယ်။ဒါပေမဲ့လျှက်စီရဲ့အလုပ်လုပ်ပုံကိုတိကျမသိတဲ့အတွက်သူ့ရဲ့ဇနီးဖြစ်သူကမိခလုတ်တွေကိုထိကင်ဖို့ညှင်းပယ်ပါတယ်။ဒါကြောင့်သမရနဲ့ဇနီးဖြစ်သူအခန်းထဲကိုဝင်လာရင်မိဖွင့်ပေးမဲ့လူတချို့ရှိနေတတ်ပါတယ်။နံပါတ်7အင်ပီရိုဆိုတဲ့နာမည်သမရတီယိုဒိုရပ်စ်ပက်ဟာအင်ပီရိုကိုဒီနာမည်ပေးခဲ့တာပါ။အင်ပီရိုဆိုပြီးမခေါ်ချတည်ခင်မှာသမရနေရာသမရအိမ်တော်နောက်ပြီးအင်ပီရိုလို့မခေါ်ခင်နိုင်ငံတော်ဆိုင်ရာကြီးလိုတောင်ခေတ္တခေါ်လိုက်ပါသေးတယ်။နံပါတ်7အင်ပီရိုတို့အလဲသွားခြင်းအင်ပီရိုဟာန
နိုင်ငံတော်ပိုင်းအထက်ရရှိနေဖြစ်တော့လဲပြည်သူတွေကိုအခမဲ့ဝင်ရောက်လည်ပတ်ခွင့်ပြုထားပါရင်ဒါပေမဲ့အချိန်စရာတမမဟုတ်ဒီနေရာကိုသွားကျင်နေဆိုရင်တော့ကြိုတင်စီရင်ပေးထားရပါလိမ့်မယ်အဲ့ဒီလိုမဟုတ်ပဲအချိန်မရွေးဝင်ရောက်လည်ပတ်ခွင့်တော့မရရှိနိုင်ပါဘူးနံပါတ်14 260ကြာအင်ဗျူရောဟာအလွန်ကြီးမားပါတယ်အင်ဗျူရောဟာအမေရိကန်ပြည်ထောင်စုမှာအကြီးမားဆုံးစောက်အုပ်ဖြစ်ပြီးချမ်းသာသူတွေဟာအင်ဗျူရောထက်ကြီးမားတဲ့အိမ်ကိုလိုက်ဆောက်ကြတော့လဲညနေကျပိုင်းမှာပါပဲအရှေ168ပေနဲ့အကျယ်86ပေရှိတဲ့အင်ဗျူရောဟာဒီနေ့ချိန်ထိအမေရိကန်ပြည်ထောင်စုမှာဒုတိယအကြီးမားဆုံးအစောက်အုပ်တစ်ခုဖြစ်နေတည်ရှိနေပါသေးတယ်နံပါတ်15အင်ဗျူရောအတွင်းမှာရေပိုက်ကလာတဲ့ရေမရှိပါဘူး1833ခုနှစ်လောက်ထိအိမ်တွင်းရေပိုက်ဆက်သွယ်မှုစနစ်ဟာတိတ်မခစ်စားသေးတဲ့အတွက်အင်ဗျူရောစတင်တိဆောက်တုန်းကရေပိုက်ဆက်သွယ်ထားတာတွေမရှိပါဘူး။တမရအန်ဒရူးဂျက်ဆန်လက်ထက်မှာရေပိုက်စနစ်တွေတည်ဆင်ခဲ့ပြီးခုဆိုရင်တော့အင်ဗျူရောမှာအိမ်တွင်းသုံးရေပိုက်ဆက်သွယ်မှုတွေရရှိနေပြီပဲဖြစ်ပါရခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ခေတ်ဆက်ဆက်အမေရိကန်သမ္မတတွေနေထိုင်ခဲ့ရာအင်ဗျူရောရဲ့ထိတ်တန့်လှုပ်ရှားချက်များအကြောင်းကိုရောင်းနှိုင်းပြည့်တဲ့များအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပေးသတ်ရထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ကျွန်တော်ရောင်းနှိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရောင်းနှိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရောင်းနှိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။